ရင်တိုက်ကကြတော့ကျွန်တော်တို့ကာဘိုးဘက်ကထွက်လာတဲ့ခွေးတွေပေါ့နော်ဒီကောင်တွေကရင်တိုက်ရွာကိုဝင်ပြီးတော့ဝင်ရောက်ဖြတ်စည်းပြီးတော့မာပြည်ကြီးတွေပါလေလူတယ်လူပြီးတော့မှပြန်ထွက်လာတဲ့အချိန်မှာကျွန်တော်တို့ကရောက်တယ်ပေါ့နော်ရောက်သွားတော့ကျွန်တော်တို့ကသူတို့ပြန်ထွက်မဲ့လမ်းမှာစောင့်နေတာကိုဟိုသူတို့ကဝစ်စားတွေကတော့ PDF တွေလူပဲကြရိုးသမန်ဝစ်စားတွေနေပဲကြောက်ကြယူနေပေါင်းဆိုလို့ရှိရင်လည်းကြောက်ကြယူနေပေါင်းမှာဘာမှမပါဘူးပေါ့နော်ဘက်တွေဘာတွေလည်းမပါဘူးအဲ့တော့သူတို့ထွက်လာကျွန်တော်တို့လည်းသူ့လူကိုလူမှားမှာဆိုလို့မပြစ်ပဲစောင့်ကြည့်နေတယ်ဒီကောင်တွေလည်းကျွန်တော်တို့သူတို့လူပဲလားကြိုးတဲ့လူတွေပဲထင်ပြီးတော့မှကျွန်တော်တို့ရှေ့တဲတွေကြီးဒီရောက်လာတယ်အဲ့တော့ကျွန်တော်တို့ကလမ်းဘေးမှာဒီကောင်တွေကိုကျွန်တော်တို့ကလမ်းဘေးမှာဆက်တယ်လို့ပုံစံမျိုးဖြစ်သွားတာဗျာအဲ့လိုအနေထားမှာသူကလည်းကျွန်တော်တို့ရှေ့တဲတွေကြီးရောက်လာပြီးမင်းတို့ဘယ်ဖွဲ့ရလဲပါညာမေးတာပေါ့နော်သူတို့လူထင်ပြီးတော့အဲဟိုမျက်နှာချင်းဆိုင်ပေါ့အကိုရောငါးဘေးလောက်ဝေးတဲ့အကွာထိဖြစ်သွားတယ်ကျွန်တော်တို့ကလမ်းဘေးသူတို့ကလမ်းလေကောင်ဒါပဲပေါ့အကွာဝေးရတော့အဲ့ဒီကနေမှတခါဟိုသူတို့မေးလိုက်တဲ့အချိန်မှာသူတို့ကပြန်မဖြေနိုင်ဘူးနောက်တနက်ကိုကောက်ကင်တဲ့အချိန်မှာကျွန်တော်တို့ပြတ်ပြလိုက်တာပေါ့နော်အဲဒီဆိုင်ကယ်ဒီနဲ့စုစုပေါင်းဆိုင်ကယ်73စီးကားအထွေလာနှစ်စီးလာလာကျွန်တော်တို့ရှေ့ကြီးကဆိုင်ကယ်4စီး5စီးလောက်လာတယ်အဲ5စီးပေါ်ကလူတွေပြူတွေခွေးတွေကိုကျွန်တော်တို့ပြတ်ပြလိုက်တာပေါ့နော်အနီးကကိုပြစ်လိုက်ရတာပဲအဲ့လိုမျိုးဟုတ်ကဲ့မစ်ရှင်ကတော့အနီးကမစ်ရှင်ဖြစ်သွားပေါ့သူတို့ပြန်တော့ပြစ်တယ်ကျွန်တော်တို့ကအကာအွယ်ကောင်းကောင်းယူထားတဲ့အတွက်ကျွန်တော်တို့အထိကိုက်တော့မရှိလိုက်ဘူးပြစ်ပြီးတော့နောက်ကြံငယ်တဲ့ကောင်တွေကကျွန်တော်တို့လိုက်ပြစ်တယ်ကျွန်တော်တို့ကပြန်ပြီးပြစ်ရင်လည်းနိုင်ဝဲလောက်တော့တိုက်ပွဲဖြစ်တယ်ကနိုင်ဝဲလောက်နေတော့ကျွန်တော်တို့ဘလို့မှအင်အားမများလို့ပြန်ပြီးခွာလာခဲ့ရတာသူတို့တက်ကူကြီးရောက်လာလို့ဟုတ်ကဲ့အဲ့မှာမျက်နှာချင်းဆိုင်အနေထားဆိုတော့အဲ့မှာဒီဘယ်နှမိနစ်လောက်ကြာလိုက်သေးလဲဒီသူတို့မေးတာတွေဘာတွေနဲ့ဆိုတော့လေကြာတော့မကြာဘူးဗျာကျွန်တော်တို့သူတို့ရောက်ရောက်ချင်းပဲသူတို့ဘက်ကခေါင်းဆောင်ဖြစ်ပုံရတဲ့တယောက်ကမေးတယ်ဘောနောကျောင်းမင်းတို့ကောင်တွေဘယ်ဖွဲ့ရအောင်လို့မေးတယ်ကျွန်တော်မျက်နှာချင်းဆိုင်မှာတန်ပန်လီတန်နဲ့ပဲမင်းတို့ဘယ်ဖွဲ့ရအောင်လဲအခဏကောဘယ်ဖွဲ့ရအောင်ဆိုတန်တန်နဲ့ထိုးချင်ကြပြီးမေးတယ်အဲ့မှာသူကတနက်ကိုလက်နဲ့ကောက်ကင်လိုက်တဲ့အချိန်မှာဆိုင်ကဝန်းနဲ့တနက်ကိုကောက်ကင်တဲ့အချိန်မှာကျွန်တော်တို့ကဒါတော့ဟိုပြီးမဖြစ်နိုင်တော့ဒီတော့မှတခါလေးပြစ်လိုက်တာပြစ်ပြီးမှကျွန်တော်တို့လည်းပေချာသွားတာပေါ့နော်ဟိုသူတို့မှအတခုတော့ပါတယ်ဗျအလံနိုင်ငံတော်အလံကိုတော့အဲ့မှာဟွာလောက်ထားတယ်တသိတော့ပါတယ်အဲ့တခုပဲပါတယ်အဲ့တော့ပေချာပြီဆိုပြီးတော့မှအချက်ပြလိုက်တော့ပေချာတဲ့လူတယောက်ကအချက်ပြလိုက်လို့ကျွန်တော်တို့လက်ဝိုင်းပြီးပြတ်သက်လိုက်တယ်သူတို့စုစုပေါင်းအင်အားတော့30လောက်ရှိနေတယ်လို့ဆိုရတယ်ဟုတ်ကဲ့ကျွန်တော်တို့လည်းတန်ကောင်းသွားတာကကျွန်တော်တို့ကအင်အားမများဘူးကျွန်တော်တို့အင်အားနည်းနည်းနဲ့ပဲသူတို့ကိုဝါလုပ်လိုက်တာဒါပေမဲ့ဟိုကားတို့ဘာတို့ဖြစ်မဲ့ဟိုအလုံးရင်းလိုက်ကျွန်တော်တို့ရှေ့ရောက်နေမယ်ဆိုရင်ကျွန်တော်တို့လည်းမလွတ်နိုင်ဘူးလေသာအခုကကန်ကောင်းသွားတာသူတို့ကဟိုဆိုင်ကယ်၄-၅ထောက်စီးပဲအရင်ဆုံးထွက်လာပြီးတော့မှထွက်လာပြီးကျွန်တော်တို့ရှေ့ရောက်လာလိုက်တာကျွန်တော်တို့ကန်ကောင်းသွားတဲ့အချက်ပေါ့အော်သူတို့ကဆိုင်ကယ်နဲ့လာတာပေါ့နော်ဟုတ်တယ်ဗျာထွေလာနှစ်စီးဆိုင်ကယ်73စီးလောက်ရှိမယ်ဗျာဆိုင်ကယ်73စီးလောက်နဲ့လာလာအဲ့တော့ဆိုင်ကယ်၅စီးလောက်ကကျွန်တော်တို့ရှေ့တဲတဲ့ကိုရောက်လာတာကျွန်တော်တို့ကလမ်းပြီးသူတို့ကလမ်းလေကောင်ပေါ့နော်လမ်းလေကောင်မှာသူတို့ထင်လိုက်တာလေသူတို့ကလည်းသူတို့လူတို့ထင်တာကျွန်တော်တို့ကလည်းကိုယ့်လူတွေလို့ထင်ပြီးတော့အနာကြီးကက်ခွင့်ပေးလိုက်တာကျွန်တော်ရှေ့ဒီလာခွင့်ပေးလိုက်တာကျွန်တော်ရှေ့တဲ့တဲ့ဒီရောက်လာတယ်အကွာဝေးက၅ဘီလောက်ပဲဝေးတော့တယ်ကြာလက်နဲ့လမ်းရိုင်းတော့မိတဲ့အနည်းခါလောက်ပေါ့အကြဆုံးကရောဘယ်လောက်ရှိလဲခွေးအကြဆုံးကတော့စုစုပေါင်းကျွန်တော်တို့မနေ့ကတင်ရထားတော့ကိုးဦးကတော့တေချာပေါင်းကြတယ်ဗျကိုးဦးတေချာပေါင်းကြတယ်ဆိုတော့ကျွန်တော်တို့အိမ်နားတိုက်ပွဲမှာကအဲ့မှာကျွန်တော်တို့တခါလေးပြတ်တက်လိုက်တာက၄ရောက်ပေါ့နော်ကျွန်တော်အဲ့မှာသွေးခွက်၄ခွက်တွေ့တယ်တက်ခွက်ပြီးတဲ့ချိန်မှာကျွန်တော်အဲ့ညောင်ပြန်စီးပြီးတော့သူတို့လောင်းနေပြန်လဲသွားပြီးတော့သွေးခွက်၄ခွက်တွေ့တယ်ကျမ်းမော်တယ်မှာပဲနောက်အပြန်မှာကျွန်တော်တို့ကသူတို့တက်ခုလာတဲ့ကောင်တွေကျွန်တော်မိုင်းဆွဲလိုက်ပြီးတယ်ဗျတက်ခုလာတဲ့ကောင်တွေကိုပြန်တဲ့ကောင်တွေပြီးတော့ခြားပြတ်မိုင်းဆွဲအစီအစဉ်တစ်ခုလုပ်ထားလာရှိတယ်အဲ့မိုင်းဆွဲတာကလည်းထက်ကြတယ်ပေါ့နော်စုစုပေါင်းကျွန်တော်တို့ကြားလာတော့၉ဦးလို့တော့အတိအကျကြားထားတယ်ဗျဟုတ်ကဲ့ဒီစစ်ကောင်စီဘက်ကရောဘာတွေတင်းစေရမိတာရှိသေးလဲခွေကျွန်တော်တို့စိတ်စေရမိတာတော့မရှိလိုက်ဘူးဗျာဘာလို့ဆိုတော့ကျွန်တော်တို့ကဘလို့မှတက်ကောက်လို့အခွင့်မပါတဲ့အနေထားပြောသွားတာကျွန်တော်တို့အကာအကွယ်ယူထားတဲ့အုတ်ခုံကြီးလေးမှာပဲဒီကောင်ကလဲကြနေတာအုတ်ခုံကြီးအရှိတ်မှာခွေးနှစ်ကောင်လဲကြပြီးပြီးသွားတယ်ကျွန်တော်တို့အုတ်ခုံရဲ့နောက်ဘက်ကဆိုထွက်ယူလို့ကိုမရလို့မလို့ကျွန်တော်တို့ဘာမှကိုထွက်မကောက်လဲရတာထွက်ကောက်လို့မရပဲကျွန်တော်တို့ပိတ်မိသွားတဲ့အနေထားလေးကြီးဖြစ်သွားတယ်အဲ့တော့ကျွန်တော်တို့လက်လို့ချေလို့ကိုပြန်ပြေးခဲ့ရတာအဓိကတော့လက်နဲ့ဒီချမ်းပြစ်သွားတာလည်းပါတယ်ဗျတန်တန်တချို့ကချမ်းပြစ်တယ်ချမ်းပြစ်တဲ့အတွက်ဘယ်လိုမှပြန်ပြစ်လို့မရဘဲနှစ်လက်သုံးလက်နဲ့ခံပြစ်ပြီးပြန်ပြေးရအောင်ဟိုမောင်းမြန်အစ်စ်တွေပါတော့မောင်းမြန်အစ်စ်နှစ်လက်သုံးလက်နဲ့တော့ခံပြစ်တယ်လက်လုတ်တီကတော့တော်တော်များများချမ်းပြစ်ကုန်တယ်နှုတ်ဘက်ကမိုးတွေလည်းတအားရွာထားတော့မိုးဆူတာလည်းပါလိမ့်မယ်လို့ထင်တယ်ဗျ